ဟုတ်ကဲ့မင်္ဂလာပါကျွန်တော်ဒီနေ့မိတ်ဆက်ပေးချင်တာကတော့ကျွန်တော်တို့စံပုတ်ကွာထုတ်တယ်ဝဲ600ပါဝါစတေရှင်ပေါ့ဝဲ600ပါဝါစတေရှင်ကိုဝယ်ပြီးတော့အဲကွန်3လို့ရလာတော့မမေးပါနဲ့မရပါဘူး။ဘာဖြစ်ဆိုလဲသူကဝဲ600ပီးပါဝါအနည်းနဲ့ဆို1200ဒါပေမဲ့အဲကွန်တစ်ကောင်ကပီးလောက်ကဒီထက်ပိုများတယ်။အဲ့တော့ဒီကောင်ကတော့ကျွန်တော်စမ်းတက်ထားတဲ့အနေထားရဆိုလို့ရှိရင်တော့ဝဲ50ပန်ကာဆိုရင်12နာရီလောက်တိကျွန်တော်12နာရီလောက်တိရမယ်။ဝဲ60ကျွန်တော် TV ဆိုလို့ရှိရင်တော့ကျွန်တော်တို့10နာရီလောက်တိရမယ်။ဝက်150အဲကူလာဆိုလို့ရှိရင်တော့4နိုင်လောက်ပဲရတော့မယ်။အကယ်၍ကျွန်တော်တို့က450ဝက်ရှိတဲ့ကွတ်ကီပေါ့ပေါ့။ဒါကျွန်တော်တို့စမ်းတက်ထားတဲ့ဟာကိုပြောတာပေါ့နော်။အဲကောက်ဆိုလို့ရှိရင်တော့တနာရီနဲ့မိနစ်30တနည်းအားဖြင့်တော့မိနစ်90ပေါ့ဗျာ။မိနစ်90ရမယ်။သူကတော့အထဲမှာတုံထားတဲ့ဘက်ထရီကလိုက်ပို့ဖို့ကျွန်တော်တို့ပြီးွားဆိုင်ဝေးထွက်မယ်။ပြီးတော့ရင်သူကအားတွင်းအချိန်ကတော့ကျွန်တော်တို့အာ3နာရီခွဲလောက်တွင်းရင်တော့အားပြည့်ပြီ။အားတွင်းနဲ့ဝက်ကတော့220ဝက်နဲ့အားတွင်းတယ်။အဲ့တော့ဒုမဆိုလို့ရှိရင် jewel fan မဟုတ်တော့ဘူးတစ်ဖက်တစ်ချက်မှာ fan တစ်လုံးတည်ပါတယ် fan site ကလည်းတင်းတင်းလျောက်ပဲတဲ့ fan site သူကတော့ temperature အနေနဲ့ဆိုရင်30 degree celsius ကျော်ပြီဆိုလို့ရှိရင်တော့ကျွန်တော်တို့အာဒီကောင်ကပန်ကားဆက်လည်မယ်ရှေ့မှာဆိုရင် AC multi socket ပါမယ်ကျွန်တော် type C output ပါမယ် USB output ပါမယ်ကျွန်တော် emergency lighting ထွန်းလို့ရတဲ့ကောင်ပါမယ်ဗျသူကအာမခံအနေနဲ့ဆိုရင်တော့ဒီကျွန်တော် set ကိုတော့ကျွန်တော်အလုံးစုံနှစ်နှစ်အပြီးတော့လို့ရှိရင်တော့ charger ကိုတော့ကျွန်တော်အလုံးစုံတစ်နှစ်ပေါ့နော်user error ဆိုလို့ရှိရင်တော့ကျွန်တော်တို့ဘယ်လိုကောင်းလဲစာပဲချချက်ပေးစီရမလို့ပေါ့နော်နောက်ပြီးတော့ရှင်ကျွန်တော်ကတော့ဗာလဲဆိုလို့ရှိရင်ကျွန်တော်တို့ဟို solar panel နဲ့အားတွင်းမယ်ဆိုလို့ရှိရင်လည်းတွင်းလို့ရတယ်ဗျဂျာထဲမှာတစ်ခုပဲရှိတာကျွန်တော်တို့က controller ကတော့ခံဖို့လိုတယ်ဗျနော်ကဲဒါဆိုလို့ရှိရင်တော့ကျွန်တော်တို့ Samsung ရဲ့ဝက်600 power station ဝက်ဟာဝါနေနဲ့ဆိုရင်တော့666ဝက်ဟာဝါရှိတယ်ကျွန်တော်တို့you are sign with ထွက်တဲ့ power station ကိုဝယ်ယူခြင်းလေဆိုလို့ရှိရင်တော့ Tecco 7 electronic hardware mat ကိုကြွားလန်းခဲ့ဖို့ဖိတ်ခေါ်ပါတယ်ခင်ဗျာအားလုံးကျေးဇူးအများကြီးတင်ပါတယ်